မြန်မာနိုင်ငံမှာ2021ခုနှစ်စစ်အာဏာသိမ်းမှုကြောင့်ပေါ်ပေါက်လာတဲ့အကျပ်တဲတွေကိုဖြေရှင်းဖို့ချမှတ်ထားတဲ့အာဆီယံရဲ့ငြိမ်းချမ်းရေးအစီအစဉ်ကိုစစ်ကောင်စီကစစ်ဆက်ညှိနှိုင်းဆွေးနွေးလိုတဲ့ဆန္ဒမရှိဘူးလို့အင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးရက်နိုမာဆူဒီကပြင်းပြင်းထန်ထန်ပြစ်တင်ရှုတ်ချလိုက်တဲ့အကြောင်း AFP သတင်းမှာဖော်ပြပါတယ်။လာအိုနိုင်ငံမြို့တော်ဗီယင်ကျင်းမှာကျင်းပတဲ့အာဆီယံနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးပြင်ပမှာစင်ကာပူနိုင်ငံသားရဲ့ဝန်ကြီးနဲ့သီးသန့်တွေ့ဆုံပြီးချိန်မှာအခုလိုမှတ်ချက်ပေးလိုက်တာဖြစ်တယ်လို့ဆိုပါတယ်။ဆီယနာသိမ်းပြီးနောက်ရသတပတ်တွေအတွင်းမှာဂျကာတာမှာကျင်းပခဲ့ပြီးစစ်ကောင်ဆောင်ကိုယ်တိုင်တက်ရောက်ခဲ့တဲ့အာဆီယံကောင်ဆောင်များစည်းဝေးမှာအာဆီယံဘုံသဘောတူညီချက်၅ရပ်ကိုချမှတ်ခဲ့တာဖြစ်ပြီးအခုအချိန်ထိတစ်ချက်မှအကောင့်ထဲပေါ်လှုပ်ဆောင်နိုင်ခြင်းမရှိသေးပါဘူး။ဘုံသဘောတူညီချက်တွေတဲမှာကြံဖက်မှုတွေချက်ချင်းရက်ရဲသက်ဆိုင်သူတွေတွေ့ဆုံဆွေးနွေးရေးအာဆီယံထူးထက်တမန်ကဂျာဝင်ညှိနှိုင်းပေးရေးအာဆီယံကတဆင့်လူသားချင်းစာနာမှုအကူအညီတွေပေးရေးနဲ့အာဆီယံထူးထက်တမန်မြန်မာပြည်ကိုလာပြီးသက်ဆိုင်တဲ့အဖွဲ့တွေအားလုံးနဲ့တွေ့ဆုံရေးတို့ပါဝင်ပါတယ်အင်ဒိုနီးရှားနိုင်ငံသားဝန်ကြီးမာဆူဒီကတော့မြန်မာစစ်ကောင်စီဟာအချက်၅ချက်ပါတဲ့အာဆီယံဘုံသဘောတူညီချက်ကိုအကောင့်ထည့်ဖော်ဖို့ကတိပြက်ကွက်ခဲ့တဲ့အပေါ်ကျမတို့အနေနဲ့တူညီတဲ့အမြင်တွေကိုမျှဝေခဲ့ကြပါတယ်လို့Twitter လူမှုကွေရဘော်ကတဆင့်ရေးသားမျှဝေထားပါတယ်စင်ကာပူနဲ့အင်ဒိုနီးရှားနှစ်နိုင်ငံစလုံးဟာမြန်မာစစ်ကောင်စီရဲ့အာဏာသိမ်းမှုအပေါ်ဝေဖန်ပြောဆိုမှုတွေရှိခဲ့ပြီးအာဆီယံအနေနဲ့မြန်မာအကြက်တဲကိုဖြေရှင်းဖို့တပ်တမရေးအရာအကြိုးပန်းခဲ့ပေမဲ့တိုးတက်မှုအနေငယ်သာရှိခဲ့တယ်လို့လည်းသတင်းမှဖော်ပြပါတယ်ရှင်